ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတူတာလူမှုဝါစီစဉ်ကနေကြေဆွဲလိုက်ပါတယ်။ဒီတစ်ပတ်ရဲ့စီစဉ်မှာတော့ဟော်မုန်းမညီများမှုနဲ့စိတ်ကြမ်းပါရဲ့အကြောင်းအရာကိုဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်။ဒီစီစဉ်မှာဆိုရင်မှုတို့ရဲ့ပင်တိုင်းဆရာဝန်ဖြစ်တဲ့ဒေါက်တာဖြိုးတီဟာလည်းရောက်ရှိလို့နေပါပြီ။ဆရာရေမင်္ဂလာပါရှင်။မင်္ဂလာပါညီမလေး။ဟုတ်ကဲ့ပါဆရာ။ပထမအဦးဆုံးအနေနဲ့ကဒီဟော်မုန်းတွေကစိတ်ကြမ်းပါရဲ့အပေါ်မှာဘယ်လိုမျိုးတက်ရောက်နေတာလဲဆိုတော့အရင်ဆုံးပြောပြပေးပါရှင်။ဟုတ်ကဲ့။ပထမဆုံးဆက်ရှင်းပြချင်တာကတော့ဟော်မုန်းဆိုတာဘာလဲ။အဲ့တော့ဟော်မုန်းကတော့ဒီမြင်တောင်ပြောရရင်တော့ messenger သဘောပေါ့နော်တင်အချက်လက်တွေပို့ဆောင်ပေးတဲ့သူပေါ့နော်ကျွန်တော်တို့ Facebook မှာ messenger ဆိုပြီးသုံးခုလို့ပေါ့နော်ဆိုတော့ဒီသတင်းတွေနော်ဒီ information တွေကိုတင်ဆောင်ပေးတဲ့သူတွေလို့တင်စားပြီးတော့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့ခန္ဓာတစ်ပုဒ်လုံးမှာရှိတယ်ပေါ့နော်ကိုယ်တွင်းအင်္ဂါတွေနော်ကျွန်တော်တို့ရဲ့အရည်အပြားနော်ကြွက်သားဒီ ARC ကိုဆိုတော့ message တွေဒီ hormone တွေတဆင့်အဲပို့ဆောင်နေပါတော့ပို့ဆောင်နေတော့မှပဲအဲဒီခန္ဓာကိုယ်မှာရှိတဲ့အဲဒီဟိုကိုအင်္ဂါအစိတ်ပိုင်းနေပေါ့နော်ကိုယ်ရင်းကလေးစားတွေအရည်ပြားတွေကြွက်သားတွေဒါတွေကကောင်းကောင်းမွန်မွန်အလုပ်လုပ်တယ်ပေါ့နော်ခန္ဓာကိုယ်ရဲ့ metabolism လို့ခေါ်တဲ့ဒီခန္ဓာကိုယ်ရဲ့ဇီဝဖြစ်စဉ်ပေါ့နော်ဒါကလည်းပုံမှန်လည်ပတ်တယ်နောက်ပြီးတော့ကျွန်တော်တို့တွေဟိုဖွံ့ဖြိုးလာကြတယ်ကြီးထွားလာကြတယ်ပေါ့နော်နောက်ပြီးတော့တဲ့ခါကျတော့သူကဒီလင်ကိစ္စတွေပေါ့နော်လင်ကိစ္စအဲလင်နဲ့ပတ်သက်တဲ့စိတ်စင်တာတွေနော်ပြီးတော့အဲကကြာမျိုးဆက်ပွားတဲ့လုပ်ငန်းဆောင်တာတွေနော်နောက်ကျွန်တော်တို့ရဲ့ mood ပေါ့နော်ကျွန်တော်ရဲ့ခံစားချက်နောက်ပြီးတော့အိတ်ဆက်တာနိုးထတာဒါတွေကအကုန်လုံးဒီဟာတွေအကုန်လုံးကဒါဟော်မုန်းတွေနဲ့ပဲသွားပြီးတော့တည်ပတ်ပြီးတော့လုပ်ဆောင်ပြောလို့ရပေါ့နော်ဆိုတော့အတွက်ဟော်မုန်းတွေကဒါအင်မတန်မှကိုကျွန်တော်တို့အသက်ရှင်ဖို့ရောအသက်ရှင်နေုံနဲ့မဟုတ်ဘဲနဲ့ကျန်းမာဖို့အတွက်ပါဒါပြောရတယ်လို့ပြောလို့ရတယ်เนาะ relationship တိတော့ hormone မျိုးစားဆိုတာ50ကျော်လောက်ရှိတယ်လို့အပြောကြတယ်เนาะဒီ hormone ဖြစ်နေねကျွန်တော်တို့ခန္ဓာကိုယ်ကြီးကလဲပတ်ပြီးတော့လုပ်ငန်းဆောင်တာလုပ်ဆောင်နေတယ်ပေါ့เนาะဒါကိုကျွန်တော်တို့ကစတည်လို့เนาะအဲ့တော့အဲ့မှာမှာအခုညီမလေးမေးတယ် hormone เนาะဒီဟိုမူမမှန်ဖြစ်တာပေါ့เนาะ hormonal imbalance ပေါ့ hormone တွေပုံမှန်မှန်ဖြစ်တဲ့ကိစ္စကြတော့သူကနှစ်မျိုးဖြစ်နေတာပေါ့နှစ်မျိုးကတော့အဲနေတာလည်းဖြစ်နိုင်တယ်တော့များတာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့နေတာပဲဖြစ်ဖြစ်များတာပဲဖြစ်ဖြစ်ခုနပြောတဲ့ခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာတွေကိုလည်းထိခိုက်တယ်ပဲနောက်ကျွန်တော်တို့ရဲ့ခံစားချက်ပေါ့နော်ကျွန်တော်တို့ရဲ့ mood အပေါ်မှာလည်းလာပြီးတော့မှဟိုတက်ရောက်တယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့တချို့ဟာတွေကဒီ hormone နဲ့ပတ်သက်တဲ့ကိစ္စတချို့ကခဏတစ်ခုဖြစ်တာပေါ့ခဏတစ်ခုဆိုတော့ကတော့ခန္ဓာကိုယ်ကျွန်တော်ဘဝတစ်ချက်လုံးမှာတော့ဒီ hormone တွေကအနေတက်လိုက်ကြားလိုက်တာတွေကတော့ဟိုဖြစ်နေကြတာပဲပေါ့နော်ဖြစ်နေကြတော့အဲ့တော့ဒါပြဿနာပဲရှိပေါ့နော်တချို့သော hormone ပြဿနာတွေကတော့သူကယောဂအနေနဲ့ဖြစ်လာပြီးတော့မှဒါကုသဖို့လိုအပ်တယ်ဆိုတော့အနေအထားမျိုးတွေဖြစ်တယ်ပေါ့နော်ဥပမာဖြင့်ကျွန်တော်ဟော်မုန်းပုံမှန်ဖြစ်လို့ရှိရင်အဝက်ချန်ထွက်တာမျိုးတွေနော်မျိုးသမီးတွေမှာဆိုရင်ရာသီပမာဏမျိုးတွေကလေးမရနိုင်တာမျိုးတွေနောက်ပြီးတော့ဒီစီဂျိုတို့အဝလွန်လာတော့ဒါတွေကလည်းဟော်မုန်းပြဿနာတွေနဲ့ဆက်စပ်မှုရှိတယ်ပေါ့နော်ပြီးတော့ thyroid ပေါ့နော် thyroid ဆိုလည်းဒါဟော်မုန်းပြဿနာတွေပေါ့နော်ဆိုတော့အဲ့တော့ဒီအရာတွေဖြစ်လို့ရှိရင်ခုနပြောတဲ့ mood ဆိုတဲ့ဟာကိုလည်းဓာတ်ရိုက်တက်ရောက်မှုရှိတယ်ပဲဒီဟော်မုန်းတွေပေါ့နော်အဲ့ခုနပြောတဲ့ဟာတွေဆက်ဖြစ်ပြီးတော့မှလည်းဆက်စပ်ပြီးတော့မှလည်းစိတ်ခံစားချက်ပေါ်လာပြီးတော့မှဟိုတက်ရောက်တာရှိတယ်ပေါ့နော်မသားရက်ဖြစ်တယ်ဆိုရင်သူကစိတ်တည်တိုးဝဲလာတာမျိုးပေါ့ဒါလည်းရှိတယ်လို့ဥပမာကိုကလေးမရနိုင်တဲ့အတွက်စိတ်ကဖီစီးနေရတာမျိုးနော်စိုးရိမ်နေရတာမျိုးနောက်ပြီးတော့ဝက်ချန်နေထွက်တဲ့အတွက်နော်ကိုဝက်ချန်နေထွက်နေတဲ့အခါကျတော့ကိုရဲ့ဒီရုပ်ပိုင်းဆိုင်ရာအသွင်ပြင်းနဲ့ပတ်သက်ပြီးတော့မှကိုသဘောမကျတာမျိုးနော်ရာသီမမှန်တဲ့အတွက်စိတ်ပိုင်းဆိုင်ရာအဆင်မပြေတာမျိုးစသဖြင့်ပေါ့နော်ဒါတွေလည်းကြုံရတာပေါ့နော်ဆိုတော့အဲ့တော့ဒီဟော်မုန်းနဲ့ပတ်သက်တဲ့ပြဿနာတွေကတော့စိတ်ပိုင်းဆိုင်ရာပြောတော့တက်ရောက်မှုရှိတယ်။တက်ရောက်မှုရှိတော့ခုနပြောတဲ့အချက်တွေကခုနရာသီပမာဏတွေဝက်ချန်ထွက်တာတွေကလေးမရတတ်တာတွေစီချူပြတာတွေပေါ့ဒီလိုပြဿနာတွေကဟိုဟော်မုန်းနဲ့ဆက်ဆံမှုရှိတယ်။ဒါပေမဲ့တစ်ဖက်ကလည်းယောဂဖြစ်တိုင်းဒါကြောင့်လို့တော့မထင်သေးချင်းဘူးနော်။အခြားပြဿနာတွေလည်းရှိကောင်းရှိနိုင်တယ်။ဒါကြောင့်မို့လို့လည်းဒီစိတ်ကန်းတွေပဲတော့ပြပြီးဆိုရင်အခြားဟာတွေကိုလည်းလိုက်ပြီးတော့ဖြေရှားရပေါ့နော်။ဖြေရှားလို့မရဘူးဆိုမှအဲဟော်မုန်းကိုစစ်ကြည့်လိုက်လို့ဟော်မုန်းနည်းနေများနေဆိုတဲ့ပုံမှာဒီပြီးတော့လိုအပ်တဲ့ကုသမှုတွေလုပ်ကြတာပေါ့နော်။အဲကြောင့်အပြန်ချုပ်ပြီးတော့ပြောရရင်တော့ဟော်မုန်းကကျွန်တော်တို့ခန္ဓာကိုယ်လေပတ်ဖို့အတွက်ဒါမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ်ပေါ့နော်။အဲ့တော့ဒီဟာနေခြင်းများခြင်းကကျွန်တော်တို့ခန္ဓာကိုယ်တစ်ပုဒ်လုံးရဲ့လုပ်ငန်းဆောင်တာတွေပေါ်မှာတက်ရောက်မှုရှိတယ်လို့ကျွန်တော်တို့ရဲ့စိတ်ခံစားချက်အပေါ်မှာလည်းတက်ရောက်မှုရှိတယ်ပေါ့နော်။ဒီလိုလေးပြန်ဖြစ်ချင်ပါမယ်။ဟုတ်ကဲ့ပါဆရာ။ဘယ်လိုမျိုးအကြောင်းရင်းတွေကဟော်မုန်းမညီများမှုကိုဖြစ်စေတာလဲမသိဘူးရှင့်။ဟော်မုန်းမညီမျှမှုကိုဖြစ်စေတဲ့အကြောင်းရင်းကတော့ဟိုသဘာဝအပြင်ဆိုရင်ကျွန်တော် puberty လို့ခေါ်တဲ့အပြုဘုံလူပြုဘုံဝင်စားအချိန်မျိုးနော်အဲနောက်တစ်ခုကကျတော့မျိုးသမီးတွေမှာပဲနောက်ထပ်တွေ့ရတဲ့ဟာကတော့ကိုယ်ဝန်ဆောင်တဲ့အချိန်ပေါ့နော်ကိုယ်ဝန်ဆောင်တဲ့အချိန်ဆိုတာဟော်မုန်းမညီမျှမှုတွေဖြစ်တတ်တယ်ပေါ့နော်ခန္ဓာကိုယ်မှာဒါသဘာဝလျှောက်လို့ပဲပြောရမှာပေါ့နော်ဒါဘာမှလုပ်လို့လည်းမရဘူးအဲလုပ်မရဘူးဆိုတာဟိုပေါ့နော်ဟိုသူ့ရဲ့ဝေဒနာတွေခံစားနေရတာလေတတ်တာတော့ဘယ်လိုပြောလို့ရတယ်ဒါပေမဲ့လည်းအဲကျွန်တော်တို့ဘယ်လိုပြောမလဲနော်အဲ
တဘာဝဖြစ်နေတဲ့ဟာပဲပေါ့နော်ကြုံကြရတာပဲနောက်တစ်ခါသွေးဆုံးတဲ့အချိန်မျိုးသမီးတွေသွေးဆုံးတဲ့အချိန်နော်ဒါမျိုးဆိုလည်းဒီလိုမျိုးဟော်မုန်းညီမျှမှုပြဿနာတွေကြုံရတယ်ပေါ့နော်အဲနောက်တစ်ခုကတော့ဒီနည်းနည်းလေးနော်သူ့ထက်ပို့ပြီးတော့ထူးခြားလာတဲ့ဟာလေးကတော့ကိုယ့်ရဲ့ lifestyle နဲ့ပတ်သက်တဲ့ဟာလေး lifestyle ရဲ့ယောဂာတွေစီးပွားတွေပေါ့နော်အဲတော့ကိုကစိတ်ပျက်စီးမှုများနေတဲ့အခါမျိုးတွေနောက်ပြီးတော့ဒီဆေးတစ်ခုခုတောက်နေရတဲ့အချိန်မျိုး steroid တွေပါတော့တောက်နေရတဲ့အချိန်မျိုးပေါ့နော်ဒါလိုမျိုးဒီလိုမျိုးအချိန်တွေမျိုးဆိုလည်းဒီဟော်မုန်းညီမျှမှုပြဿနာကိုကြုံတွေ့ရတဲ့တွေပေါ့နော်အဲနောက်တစ်ခုကတော့ဒီပို့ပြီးတော့ကြီးမားတဲ့ကျန်းမာရေးပြဿနာတွေဆိုလို့ရှိရင်တော့ cancer เนาะဒီယောဂဖြစ်တာမျိုးဒါဆိုရင်ဒီဟော်မုန်းပြဿနာတွေကြုံရတဲ့နောက်တစ်ခုကကျတော့ဒီဟော်မုန်းတွေထုတ်ပေးတဲ့ glands တွေပေါ့နော်ဒါတွေကျွန်တော်တို့ခန္ဓာကိုယ်မှာရှိအဲ့ glands တွေအဲ့နေရာတွေကိုအာဘာရောခွဲစိတ်ရင်းနဲ့ဖြစ်ဖြစ်เนาะနောက်ပြင်ပကအခုခုထိခိုက်တန်ရာဟိုကြောင်ပဲဖြစ်ဖြစ်ပေါ့နော်ဟိုထိခိုက်သွားပြီပေါ့နော်ဒါမျိုးတွေနောက်မှလည်းအဲ radiation လို့ခေါ်တဲ့ဓာတ်ရောင်ကြီးပြသရင်းနဲ့မှဒီနေရာတွေကိုထိသွားတယ်ပေါ့ထိသွားတယ်ဆိုလို့ရှိရင်တို့ကကောင်းကောင်းမွန်မွန်ဟော်မုန်းတွေမထုတ်နိုင်တော့တဲ့အတွက်နော်ဒီဟော်မုန်းမညီညာမှုပြဿနာကြုံရတယ်လေအဲနောက်ဆုံးတစ်ခုကတော့ auto immune လို့ခေါ်တယ်ပေါ့ auto immune ဆိုတာကတော့ immune ဆိုတာကျွန်တော်ကိုယ်ခံအားပေါ့နော်ကျွန်တော်ပြင်ပကနေယောဂပိုးတွေဝင်လာပြီဆိုကျွန်တော်ခန္ဓာကိုယ်ကနေတိုက်ထုတ်တယ်ပေါ့နော်ဆိုတော့အဲ့တော့ဒီ auto immune ဆိုတာကကျတော့ဘာလဲဆိုတော့ပြင်ပကလာတဲ့ဟာတိုက်ထုတ်တာမဟုတ်ဘဲအချင်းချင်းပြန်တိုက်ကြတယ်ပဲပြောကြပါစို့နော်ကျွန်တော်တိုက်သူပြည်သားချင်းချင်းပြန်ပြီးတော့ရှင်ဖြစ်ကြတယ်ပြည်တွင်းစစ်ဖြစ်ကြတယ်ဆိုတဲ့ပုံစံမျိုးနဲ့တူတယ်အဲ့ဒါဆိုပြည်တွင်းစစ်ဖြစ်ရင်ဘယ်သူနာလဲဆိုတော့တိုက်ကြီးနာနော်ဒီလိုပဲ autoimmune disease ဆိုရင်ကျုပ်ကိုယ်ခန္ဓာကိုယ်ရနာနေရတာပေါ့နာနေရတော့အဲ့လိုမျိုးတွေမှာလဲဒီ hormone နဲ့ပတ်သက်တဲ့ပြဿနာမျိုးကြုံတွေ့ရတဲ့တည်းလို့ပြောတယ်ပေါ့နော်ဒါကြောင့်မို့လို့လဲဒီ hormonal imbalance လို့ခေါ်တဲ့ hormone မညီမှမပြဿနာအင်မတန်ကျေပြန့်တဲ့အရာဖြစ်တယ်ပေါ့နော်ဘာလို့ hormone ဆိုတဲ့အရာကလည်းတစ်ပုံလုံးနဲ့ဆိုင်တယ်အဲ့မှာမှာ hormone တွေကအများကြီးရှိသေးတယ်ပေါ့နော်thyroid hormone ပါ hormone စသဖြင့်เนาะ sleep hormone စသဖြင့်ရှိကြတဲ့အခါကျတော့အဲ့တော့ hormone imbalance အင်မတန်ကျေပြန့်တယ်ကျေပြန့်တဲ့အတွက်ကိုကဘယ်နေရာဘယ် hormone မှာမညီမျှမှုဖြစ်နေရလဲပေါ့နော်ဒီအပေါ်မှာတော့အဓိကမူတည်တယ်အဲ့အဲ့ပုံမှာမူတည်ပြီးတော့လဲကြုံခံစားရတဲ့လက္ခဏာတွေကလည်းလေးကွဲသွားတယ်အဲ့လိုပဲဖြစ်စေတဲ့အကြောင်းအရာလည်းခုနကပြောသလိုမတူဘူးသဘာဝကိစ္စတွေလည်းဆိုင်တယ်ဆေးဝါးကြောင့်ဖြစ်တာလည်းဆိုင်တယ်ထိခိုက်ဒဏ်ရာရလို့လည်းဖြစ်နိုင်တယ်ကင်ဆာတွေကြောင့်လည်းဖြစ်နိုင်တယ်ခုနက auto immune ရောဂါတွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဖြစ်ရတဲ့အကြောင်းအရာဒီရတဲ့ကုသမှုကလည်းမတူဘူးပေါ့နော်ဆိုတော့အဲ့တော့ဟိုအမျိုးမျိုးတော့ကွဲပြားကွဲပြားတော့ဖြစ်တဲ့အကြောင်းပေါ့ဒီပြီးတော့မှာတော့အဓိကခွဲဖို့ဟိုကုသမှုခံယူဖို့လိုနေမယ်ပေါ့နော်အဓိကအရေးကြီးဆုံးကတော့သူကဒီ lifestyle လို့ခေါ်တဲ့ကိုယ့်ရဲ့လူနေမှုပုံစံကိုထိန်းသိမ်းဖို့လိုနေနော်အပြီးတော့တဲ့ခါကျတော့ကိုယ့်ရဲ့ယောဂကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ယောဂလက္ခဏာတွေကိုစောင့်ကြည့်ဖို့လိုမယ်နောက် medical check up နော်ကျန်းမာရေးစစ်ဆေးမှုပုံမှန်လေးလုပ်ဖို့လိုပါနော်ဒီလိုမျိုးလေးတွေဆိုရင်တော့ဒီ hormone နဲ့ပတ်သက်တဲ့ပြဿနာတွေကထိုက်လျောက်ဆင်ပြေသွားနိုင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဆရာအဲဟော်မုန်းမမြတာတဲ့အခါမှာပေါ့နော်အဲလိုစိတ်ကျန်းမာရေးအခြေအနေကအဲ့လိုအတက်အကျတွေဖြစ်တယ်အဲ့လိုဟာမျိုးစိတ်ခံစားမှုတွေကဘယ်လိုပုံစံမျိုးတွေအနေနဲ့တွေ့ရလဲမသိဘူးရှင်ဟုတ်စိတ်ကံစားမှုတွေလည်းအမျိုးမျိုးဟိုပြောင်းလဲသွားနိုင်တာပေါ့နော်မပျော်ရွှင်တော့ဘူးเนาะဘာမှလှုပ်ရှင်ကန်ရှင်စိတ်ကမရှိတော့ဘူးเนาะဆိုပြီးတော့မှစိတ်ကအဲ့လိုဟိုစိတ်တကျနေတဲ့ပုံစံမျိုးတွေတွေ့ရတာပေါ့နော်ပြီးတော့ကိုယ်ကိုအာရုံစိုက်ဖို့ခက်နေရမျိုးတွေเนาะ concentrate လုပ်ဖို့ခက်နေရမျိုးတွေနောက် motivation ပဲနေအောင်မှ motivate လုပ်လို့မရနိုင်တဲ့မျိုးတွေเนาะဟိုစိတ်အားထက်သန်မှုမရှိတာမျိုးပေါ့နော်ဒါမှမဟုတ်လည်းခုနကစိတ်တူတွေလာတာမျိုးတွေဆိုတော့ဒီ hormone ကခုနကပြောတဲ့ခန္ဓာကိုယ်အပေါ်မှာဒီစိတ်ပိုင်းဆိုင်အပေါ်မှာတက်ရောက်မှု mood ပေါ်မှာတက်ရောက်မှုရှိတဲ့အတွက်ဒီလိုမျိုးစိတ်ပိုင်းဆိုင်ပြဿနာတွေကလည်းကြုံရနိုင်တယ်ပေါ့ပြီးသွားတဲ့ခါကျတော့ဒီရုပ်ပိုင်းဆိုင်ပြဿနာတွေလည်းဆက်ဆက်ပြီးတော့ကြုံရနိုင်တယ်အဲရုပ်ပိုင်းဆိုင်ရာတွေကြောင့်လည်းစိတ်ကိုပြန်လာပြီးတော့မှထိတာမျိုးတွေလည်းရှိတာပေါ့နော်အဲ့တော့ရုပ်ပိုင်းဆိုင်ရာဆိုဥပမာအကြောင်းရင်းမရှိဘဲနဲ့နော်ကိုကတခုခု weight တင်နေရလည်းမဟုတ်ဘူး weight ချနေရလည်းမဟုတ်ဘဲနဲ့အဲတော်တော်ဝလာတာပိန်လာတာမျိုးနော်ဟိုစားရစားနေရမှာမျိုးမဟုတ်ဘူးနော်ဝလာတယ်နော်အဲဒါမှမဟုတ်လေဒီweight ချနေရမဟုတ်ဘဲနဲ့ပိန်သွားတယ်နော်နောက်ရင်းနေတုံနေမောအမြင်မောပန်းနေတယ်နော်စိတ်ကျယောဂလိုမျိုးပေါ့ depression လိုမျိုးခံစားနေရတယ်ဆိုတော့အားရလဲကြုံရတယ်ပေါ့နော်ဆိုတော့အဲ့တော့ဒါကြောင့်မလို့သူကဒါတွေကလည်းစိတ်ကိုလာပြီးတော့တက်ရပဲနောက်တစ်ခုကဥမာထားပါတော့ခုနပြောသလိုရသည်မှာဒါဆိုလည်းစိတ်ကိုထိကြိုက်တာပဲပေါ့နော်ပြီးတော့အသားအရဝဲချောက်လာတာမျိုးဖြစ်နေတယ်နော်ဆိုတဲ့အခါကျတော့ဒါဆိုရင်လည်းဘာသူမဆိုနော်တူတူကိုကိုနော်ဒီစိတ်ပိုင်းဆိုင်ရာမှာလာပြီးတော့မှထိကြိုက်မှုတွေရှိတာပဲပေါ့နော်အဲ့ဒီပြင်ထားပါတော့မျိုးသားတွေမှာဆိုရင်လိန်တံမထောင်မနိုင်တာမျိုးပေါ့နော်ပန်းတေသောပန်းတေပန်းညို့ဖြစ်တယ်ပေါ့ဒါလည်းတခြားအကြောင်းအရာမျိုးမျိုးမျိုးရှိသလိုဒီဟော်မုန်းနဲ့ပတ်သက်တဲ့ပြဿနာတွေကြောင့်လည်းဒါမျိုးဖြစ်သွားတာမျိုးရှိတယ်ပေါ့နော်ဒါဆိုရင်လည်းဒါရုပ်ပိုင်းဆိုင်ရာထိကြိုက်တယ်လို့စိတ်ပိုင်းဆိုင်ရာကြည့်ကြရရှိရဲ့နောက်တစ်ခါကျတော့ကျွန်တော်တို့ဒီကပေါ့ sex drive ပေါ့ပြောရရင်တော့လိန်စိတ်ပေါ့လိန်ပိုင်းဆိုင်ရာဒီ center ပေါ့ဒါကိုနေသွားတာမျိုးဘာမှမဟုတ်လည်းလုံးဝမရှိတော့တာမျိုးဖြစ်တယ်ဒါဆိုရင်လည်းစဉ်းစားကြည့်ပေါ့နော် relationship တွေအိမ်တော်ရေးတွေကိုဘဝဒီตาရမှုအပေါ်မှာနေသွားလာပြီးတော့မှ
ထိခိုက်မှုဖြစ်တာပေါ့ထိခိုက်တဲ့ခါကျသွဲဝပြီးတော့လေစိတ်ပိုင်းဆိုင်အောင်လေပြန်ပြီးတော့မှထိတာပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီခုပြောခဲ့တဲ့လက္ခဏာတွေကရုပ်ပိုင်းဆိုင်အောင်စိတ်ပိုင်းဆိုင်အောင်ရှိတယ်ဒီလက္ခဏာတွေဒီဟော်မုန်းဘူမမှန်ဟော်မုန်းပုံမမှန်ဖြစ်လို့ရှိရင်တွေ့ရတဲ့လက္ခဏာတွေပေါ့နော်ဆိုတော့ဒါတွေကြုံတိုင်းဟော်မုန်းကြောင့်ဖြစ်တယ်လို့တော့မဟုတ်တော့များလည်းပဲဟော်မုန်းနဲ့ပတ်သက်တဲ့ပြဿနာတွေကြောင့်လည်းစိုင်နိုင်တဲ့အတွက်ဒါကိုလည်းကျွန်တော်ထည့်သွင်းစဉ်းစားဖို့တော့တို့မယ်ပေါ့နော်အဲ့တော့ကိုဘယ်ဟော်မုန်းပုံမှန်ဖြစ်နေလေ။ဘာကြောင့်ပုံမှန်ဖြစ်နေတယ်လဲ။ဒီအချက်တွေပေါ်မူတည်ပြီးမှတော့ခံစားနေရတဲ့လက္ခဏာတွေပေါ်မှာဖြစ်တယ်လို့လိုအပ်တဲ့ကျွန်တော်တို့လှုပ်ဆောင်ရမယ်နော်။လှုပ်ဆောင်စရာတွေကုသရမယ်နော်။ကုသနည်းတွေအရကွာခြားသွားမှာဖြစ်နေပေါ့နော်။ဒါဘလို့ပဲဖြစ်ဖြစ်ဒီကိုယ့်ရဲ့ဟော်မုန်းရဲ့အကြောင်းကိုနားလိုက်ထားမယ်။ဟော်မုန်းမူမှန်ဖြစ်ရင်ဘလို့လက္ခဏာတွေခံစားနေရခံစားရတတ်တယ်ဆိုတာလေးကိုဘူးတူတာရှိထားမယ်ဆိုရင်တော့တကယ်တကယ်ဒီလိုနည်းကနေကြုံဒီလိုလက္ခဏာတွေကြုံလာရပြီဆိုလို့ရှိရင်တော့အထိုက်အလျောက်ကိုဘာလုပ်ရမလဲဆိုတာနားလည်သွားမယ်လို့ထင်ပါဟုတ်ကဲ့ပါဆရာအခုလိုမျိုးဒီဟော်မုန်းမပြတာတဲ့ခါမှာစိတ်ကျန်းမာရေးအပြင်ပေါ်တော့ဒါရုပ်ပိုင်းဆိုင်ရာပါထိခိုက်လာနိုင်နေဆိုတဲ့အကြောင်းအရာအချက်အလက်လေးတွေကိုဝင်ပြပေးသွားရတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင့။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဟော်မုန်းမမြတာမှုကြောင့်စိတ်ပိုင်းဆိုင်ရာအပြင်ရုပ်ပိုင်းဆိုင်ရာမှာပါထိခိုက်မှုတွေရှိလာနိုင်တယ်ဆိုတဲ့အကြောင်းအရာတွေကိုဒေါက်တာဖြိုးတီဟာနေပြီးတော့အဝေးများဆွေးနွေးပေးသွားတာပဲဖြစ်ပါတယ်။တိကျအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင့်။